တို့ဒီရင်ထဲမှာအချိန်ရှိတိုင်းမို့တတိယကမျောနေမိတာမင်းမျိုးကိုခေါ်လာရမလားကိုမျိုးကိုမင်းမဲလာမလားခုခုတော့ရွေးစေခြင်းနဲ့မင်းရဲ့မင်းရှိရာခေါ်လာရမလားကိုရှိရာမင်းမဲလာမလားလွန်လို့ယူတော့မယ်ခွဲမချင်မပဲနဲ့နှလုံး